အလုံးပဲမင်္ဂလာပါ။ဒီနေ့ရေးလေးမှာလဲပြန်လဲပြီးတော့ deliver for you ပါနဲ့၆စူပါပါတယ်။ကျွန်တော်အနေနဲ့လေးသတိခန့်ချင်ပါတယ်။ဟာကျွန်တော်ကအရင်တော့ဟာဆိုရောရင် company တစ်ခုမှာကျွန်တော်အလိုဝင်လုပ်ခဲ့တယ်။ အာဒီအလောဝင်လွတ်တဲ့အခါမှာကျွန်တော်အတွက်စောင့်ရနေရကလုံအပ်အစဉ်ပြေရအစဉ်ပြေလာတဲ့အစဉ်ပြေလာပြီးရနောက်ပိုင်းမှာကျွန်တော်ဒီပေါ်တော့ဒီလူငယ်ဖြစ်တဲ့အားလျော်စွာကျွန်တော်အပျော်ရည်မဲ့လာတယ်မယုံကြည်သူနဲ့နေလာတဲ့အခါမှာကျွန်တော်ဒီပေါ်တော့သူတို့လူမျိုးအသက်ရှင်လာတယ်ကျွန်တော်ယုံကြည်သူတယောက်အနေနဲ့ကျွန်တော်လွတ်ရမယ့်အရာဥပမာသူတို့ရှေ့မှာပုံသက်တေခွမယ့်အရာကိုကျွန်တော်တစ်ခွမှမလုပ်ဖယ်နဲ့သူတို့လူမျိုးပေါ်တော့ကျွန်တော်အသက်ရှင်လာတယ် အတက်ရှင်လာတဲ့အခါမှာကျွန်တော်ဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ဟိုတက္ကသိုလ်ရှင်ဖရားကျွန်တော်သိမသွားဘူးမျိုးမျိုးနဲ့သူတို့လိုမျိုးကျွန်တော်အသက်ရှင်လာတယ်။အဲ့လိုမျိုးအသက်ရှင်လာတဲ့အခါမှာဟောဒီနေ့တော့ကျွန်တော်အာပြဿနာတစ်ခုကြုံလာတယ်။ကျွန်တော်လုံးဝမျောလင့်မထားတဲ့ပြဿနာတစ်ခုကြုံလာတယ်။ပြဿနာကြုံလာတဲ့အခါမှာဟောဒီလူအနေဖြင့်လည်းလုံးဝဖြေရှင်းလို့မရတဲ့တယောက်တည်းနဲ့ဖြေရှင်းလို့မရတဲ့ပြဿနာတစ်ခုကြုံလာတယ်။အဲ့အချိန်မှာကျွန်တော်ဘာလုပ်မှမသိဘူး။ အာကြော်ကြော်ထည့်နေပြီးတော့ကျွန်တော်အိတ်လိုက်အိတ်လိုက်တယ်ပေါ့နော်အစ်တအခါမှာကျွန်တော်ပေးနာမှာစစ်စာကိုတော့ဖတ်ထားတယ်ဒါပေမဲ့အဲ့ဒီစစ်စာကိုကျွန်တော်ဖတ်လာဆိုလည်းမဖတ်ဘူးအဲ့နဲ့အဲ့ငက်ကကျွန်တော်အရင်ဒီဘာလို့မှမသိရနဲ့အဲ့ကျွန်တော်ပေးနာမှာထားတဲ့စစ်စာလေးကိုစစ်စာကိုကျွန်တော်ကောက်ယူလိုက်တယ်ကောက်ယူလိုက်တဲ့အခါမှာဒီစံပယ်လေးကိုတပိုက်ပိုက်တပိုက်ကျွန်တော်ဖတ်တယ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 ်ဖတ်တဲ့အခါမှာကျားသိခင်ကပေါ့နော်ဒီ အာဖျားသိခင်ကကျွန်တော်ပြန်ပြောကျွန်တော်နှလုံးသားထဲမှာဘောနော်ပြန်ပြောစကားပြောလိုက်ဟောငါတို့ကအယားရာနဲ့စိုးရင်เสียမလို့ဖြစ်နေဖျားသိခင်ငါတို့အတွက်အယားရာနဲ့အကွန်လုံးကိုပြုတ်လို့ပေးပြီးတရားပြီဆိုတဲ့အရာလေးကိုကျွန်တော်ပြန်ပြောစစ်ထဲမှာလေးဆင်ချင်လာတယ်ဆင်ချင်လာတဲ့အခါမှာကျွန်တော်ဘောနော်ဒီဖျားအောင်ပြန်ပြောကိုးစားဖျားအောင်ပြန်ပြောတည်လာတယ်အဲ့ချိန်မှာကျွန်တော်ဒီဆာလန့်အာ sorry တုတ်တန်အာတုတ်တန်အခန်းကြီး၁၀အပိုင်းငယ်၂၂ကိုကျွန်တော်အဲ့င ्ञ ာပါဘောနော် ပါတဲ့အချင်းမှာကျွန်တော်ပြင်လိုက်ပြောဒီဖျားတခင်ကိုဘာမလို့ဘူးစာဖိုင်ကိုပြင်ပြီးတော့တိလာတယ်ပေါ့နော်တော့ဒီတုတ်တန်30အပိုင်ငွေ300ကိုကျွန်တော်ဖတ်သွောချင်ပါတယ်သရပ်ဖျားဒီအကောင့်သရပ်ဖျားဤကောင်းကြီးမင်္ဂလာဒီစီစဉ်ကိုဖြစ်စေတဲ့ဤသူစီစဉ်နဲ့လဲဝန်နဲ့ချင်းအကြောင်းကိုရောတော့မမှုဆိုတော့စံပိုက်လေးကိုကျွန်တော်ဖတ်တဲ့အခါမှာကျွန်တော်ကျွန်တော်အနေတော်တိုင်းဖျားတခင်စကား တကယ်ပဲပြားသိခင်ရပါတော့ပြားခင်ကိုကိုးစားမယ်ဆိုလို့ရှင်ကျွန်တော်တို့ဘဝမှာအရာရာမှာကောင်းချီးမင်္ဂလာတွေများများစွာခံစားရမယ်ဒီစစ်တီကျွန်တော်စီမှာပြိုင်မြတ်ပေါ်လာတဲ့အချိန်မှာအာဒီအဲ့မျိုးချို့လို့ကျွန်တော်ဆွတောင်းလိုက်တဲ့ဆွတောင်းတဲ့ခါမှာတကယ်ပဲပြားခင်ကကျွန်တော်မထင်မဲ့ပဲနဲ့ပြည့်တနာကိုလွတ်လွတ်မြောက်နဲ့ဖြစ်ရှင်သွားနိုင်တယ်ဖြစ်ရှင်တဲ့ခါမှာကျွန်တော်အရင်ဝမ်းသာရပါတော့ပြီးလို့ရှင်ပြားခင်ကိုကိုးစားမယ်ဆိုလို့ရှင်ကျွန်တော်တို့ကကျွန်တော်တို့ဖတ်သွားတဲ့တဲ့မှာလည်းပါတယ် တို့ကျွန်တော်တို့ဒီပေါ့ဖျားသိခင်ကိုတကယ်ပဲယုံကြည်ပြီးကိုးစားရမှာဆိုလို့ရှိရင်ဖျားသိခင်ပေးထားတဲ့ကောင်းချင်င်္ဂလာတွေထဲမှာကကျွန်တော်တို့ရဲ့စည်စင်ဥစ္စာတွေလည်းပါတယ်။အဲ့အတွက်ကြောင့်ဖျားသိခင်ကိုဥစ္စာတွေလူအနေနဲ့ဖြှင်းလို့မရတဲ့ဒီငွေရေးကြေးပြတ်နာတွေကနေလည်းဖျားသိခင်ကကျွန်တော်တို့အတွေ့ဖြှင်းပြေးမြဲဆိုတဲ့အရာလေးကိုသတိခံရနေတယ်ပေါ့နော်။အာကျွန်တော်ပြောပြခြင်း ਨੇ ။ဒီတော့ရှင်ကျွန်တော်တို့မှာကျွန်တော်တို့အနေနဲ့ပေါ့နော်ကျွန်တော်အသက်တာထဲမှာဆိုလို့ရှိရင်ပေါ့ဒီ လူအနည်းနဲ့ပဲကျွန်တော်အမြင်နဲ့အသက်ရှင်မဲ့ဆိုလို့ရှိရင်ကျွန်တော်တို့မှခက်ခဲချင်းတွေပြဿနာတွေအမြင်နဲ့ကျွန်တော်တွေ့ရင်ဆိုင်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လူအနည်းဖြစ်တဲ့အသက်ရှင်ဖက်နဲ့ဖြားသခင်ကိုသာကိုးစားပြောဖြားဖြားတစုတီးတာဟောတော့အမြင်စစ်စစ်ကြည့်ပြီးတော့ကျွန်တော်ရှင်းလင်းသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝမှာအမြင်ချင်းနဲ့အမြင်နဲ့ပန်းဆန်းမှာဖြစ်ပါတယ်ဆိုတော့အရာလေးကိုကျွန်တော်နိုင်ငံရေးလေးပြန်ပြောခွင့်အပေးသွားခြင်းနဲ့ပြီးတော့လို့ရှိရင်မာလခိ အမလာကြီးအခန်းကြီး3ဘိုင်းငယ်107မှာလဲကျွန်တော်တို့ပြန်လဲပြီးတွေ့ထားတယ်ငါသည်ရဲ့မိုးကုန်းကင်ပရင်ပောက်ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအကောင်အစင်းတွင်လွန်မိတူထားဆရာပင်မလွန်လောက်ဖြစ်မိရဲ့တူထားဆရာတော့မလွန်လောက်ဖြစ်မိ ကိုကိတ်စားတဲ့တော့အကောင့်တို့ကိုတင်တို့အတွက်ငါဆုံးမပြမိဟိုယူလဲမလာတီမလာကီဒီအခန်းကြီး၃အပိုင်းငယ်၁၀စက်၁မှာလဲကျွန်တော်တို့ပြန်လဲပြရောတွေးထားရပါတယ်အဲ့အတွက်ကြောင်းဖြားတခင်ကိုသာပေါ့နော်ကိုစမယ်ဆိုလို့ရှိရင်ဖြားတခင်အခန်းကြီး၄ထဲမှာကျွန်တော်တို့အတွက်ရှံဘယ်နေရအရာတွေရှံဘယ်ရဲစီစဉ်နေအများကြီးရဲဆိုရအရာတွေကိုခေါပါးပြောချင်တယ်ကျွန်တော်အသက်တာထဲမှာပေါ့နော်ကျွန်တော်စီးပွားရေးအချင်းနေပုံမှာပဲမူမတီ ကြတဲ့ကောင်ကြီးအားကျွန်တော်တို့ဒီပေးဆွနဲ့ချင်းပတ်မှာလည်းမူမတည်ဘူးเนาะဒီပြားသိခင်ကိုတကယ်စစ်နှလုံးအကျင့်နဲ့ကိုးစားချင်းပတ်မှာပဲမူတည်တယ်။အဲ့တော့ကျွန်တော်ကျွန်တော်ပြားသိခင်ကိုတကယ်စစ်နှလုံးအကျင့်နဲ့ကိုးစားရောင်းချမယ်ဆိုလို့ရှိရင်ကျွန်တော်ဘဝမှာအရာရာဟာအဆင်ပြေလာလိမ့်မယ်။အာပြီးတော့လို့ရှိရင်ပြားသိခင်ပေးထားတဲ့ကောင်ကြီးပတ်မှာကျွန်တော်တို့မိခွေမိကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဘဝမှာ ဗျရှံပေတော့ကောင်းချင်မင်္ဂလာမြတ်များစွာကိုခံစားมาဖြစ်ပါတယ်ဒီနေ့မှအထွတ်ထွားဘောနော်အခွန်อายุရှိနေတဲ့အရာလေးကဆရာပါလဲဆိုလို့ရှိရင်ရှားသခင်ပေးထားတဲ့ကောင်းချင်မင်္ဂလာတွေဟာကျွန်တော်တို့အတွက်ဘောနော်ဒီမကွန်စွန်နိုင်ဖဲနဲ့သာလတ်တီတမကများစွာကြံ့ချင်းတက်တဲ့ အဲ့အတွက်ကြောင့်ဘုရားသခင်ကိုသာကျွန်တော်စစ်စစ်ကြည့်ပြီးတော့ဘုရားသခင်ကိုသာမျှော်လင့်ပြီးတော့ကျွန်တော်အသက်ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝမှာကျွန်တော်တို့ရဲ့ခက်ခဲပြဿနာတွေအတွက်ဟောပါတော့ဒီဘုရားသခင်ကအကွန်လုံးကျွန်တော်တို့အတွက်ပြင်ဆင်ပေးမှာဖြစ်တဲ့အဲ့အတွက်ကြောင့်ဘုရားသခင်ကိုသာယုံကြည်ပါကိုးစားပါဘုရားသခင်ကိုကိုးစားပြီးအသက်ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်မဖြစ်နိုင်တဲ့အရာတွေမဖြစ်မရှိဘူးပါတော့ယေရှုရှင်နဲ့ကျွန်တော်တို့ဘဝမှာအရာရာဟာပြည့်စုံတယ်တဲ့ အဲ့တော့ဘရားသခင်ကိုသာကျွန်တော်တို့စင်နလွန်အကျင့်မန့်နဲ့ကိုးစားကြရအောင်ကျွန်တော်တို့အတွက်ပေါ်လို့အခက်ခဲပြဿနာတွေအားလုံးဟာလည်းဘရားရဲ့ထဲမှာကျွန်တော်အ안내ပြီးတော့အသက်ရှင်မဲ့ဆိုလို့ရှိရင်ဘရားသခင်ကကျွန်တော်တို့ကောင်းချီးမင်္ဂလာမြေစာကိုပေးသွားမှာဖြစ်ပါတယ်ဆိုတဲ့အရာလေးကိုခွန်အားပေးနေတော့ခွန်ဆက်ချင်မှာ